တကယ်နေ့သာသနာတော်နေ့2564နှစ်မြန်မာတက္ကသိုလ်1382ခုနှစ်ခရစ်နှစ်20ရက်9လ2020တနင်္ဂနွေနေ့ရန်ကုန်တိုင်းတကုံးမြို့တောင်ပိုင်းမြို့နယ်အမှတ်104ရပ်ကွက်ရှူဝဝင်းကျောင်းမဂ္ဂဝိပဿနာဓမ္မရိပ်သားရေးအတွင်းတရင်သုံးတော်မူကြကုန်သောဖရာအမှုပြုသောတန်ဃာတော်အရှင်သူမြတ်တို့၏သီလကုန်တမာတိကုန်ပညာကုန်တို့ကိုအာယုံပြု၍အာယုံစွန်းနေစွန်းတဏိတာစွန်းတပတ်လျင်တရက်တနင်္လာနေ့တိုင်းတနင်္လာနေ့တိုင်းရှိမှန်းလျက်တလလျင်လေးရက်တိုင်တိုင်းစက္ကလူတန်ပူဇော်ကြသည်အလုဒ္ဒယကအလုဒ္ဒယီကမမိသားစုဘောင်းတော်တော်ကောင်းများကတော့အလုဒ္ဒယကဤဝိညာဉ်စုအလုဒ္ဒယီကမဤတော်လီလီဝင်ရွှေပြည့်စုံရွှေဆိုင်မိသားစုဘောင်းတော်တော်ကောင်းတို့နှင့်နှစ်ဖက်မိမာတို့အားအမှုထားကအလုဒ္ဒယကဒေါက်တာမင်းတန်းထော့အလုဒ္ဒယီကမမတ်သိန်းရတီစုမိသားစုဘောင်းတော်တော်ကောင်းတို့မှလာစင်လာစင်တလလရင်လေးရက်လေးရက်စက္ကတ်လူတန်းပူဇော်တဲ့အလူရှင်အလူမမိသားစုပေါင်းတော်ကောင်းများဖြစ်ကြပါတယ်အလူရှင်အလူမပေါင်းတော်ကောင်းတို့စေတနာတရာတရားထက်ထက်တန်တန်ဖြင့်စက္ကတ်လူတန်းပူဇော်ထားသောကုသိုလ်ကောင်းမှုနှင့်ဆက်ဆက်ပြီးတော့အနုမောဒနာတရားလေးတူတူချင်းချင်းလူရင်းဟောပြပေးပါမယ်အာကိုတတ်ပြီလားတရားတော်လို့မှတ်သားထားလိုက်ပါအာကိုတတ်ပြီလားဆိုတဲ့တရားကလေးကိုမြတ်စွာဘုရားရှင်ကိုရိုမြတ်ကြီးတာဝတိပြီမွန်ဇေတွန်ရွှေချောင်းကိန်းအောင်ငွေလျောစံပြောတော်မူစဉ်အခါတုန်းကကုမာရကတ္တပဤမေတော်ကုမာရကတ္တပမထေမြတ်ဤမေတော်ကိုအကြောင်းပြုပြီးတော့ဟောကြားတော်မူခဲ့တဲ့သုတ်တန်ဖြစ်ပါတယ်မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးကအတ္တဟိအတ္တနောနာထောကောဟိနာထောပရောတိယအတ္တနာဟိသူတံဒီနာနာထံလဘေအတ္တဟိအတ္တနောနာထောအတ္တဟိမိမိတိသာလျင်အတ္တနောမိမိနာထောကိုကိုရာစစ်ဖြစ်ပါ၏အတ္တဟိအတ္တနောနာထောမိမိတိတာလင်မိမိဤကိုကိုရာအစ်ဖြစ်ပါ၏မိမိဤအာကိုစီရာအစ်ဖြစ်ပါ၏ဟိမှန်ဤပရောမိမိမှာတပါသောကောအဘယ်သူသောပုဂ္ဂိုလ်သည်အတ္တနောမိမိဤနာထောအာကိုစီရာသည်တိယာဖြစ်နိုင်ပါအံ့ဤအတ္တနာဟိမိမိတိပင်လျင်မိမိတိတာလျင်အတ္တနာဟိမိမိကိုယ်တိုင်းဒီပင်လျင်အတ္တနာအတ္တဟိအတ္တနာအတ္တဟိအတ္တနောနာထောကောဟိနာထောပရောတိယအတ္တနာဟိသူတံဒီနာအတ္တနာဟိမိမိတိတာလျင်သူတံဒီနာကောင်းစွာဆုံးမခြင်းဖြင့်ဒုံလပံရာကဲ့သောနာထံကိုယ်ကိုယ်စီရန်အစ်စ်လိုခေါ်တဲ့အရဟတဖို့ကိုလဘတိကောင်းစွာမသွေးရနိုင်ပါ၏။ဘာပြောတလဲဆိုရင်တော့မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးကဟောကြားတော်မူလိုက်ပြီးအတ္တနာအတ္တဟိအတ္တနောနာထောကိုယ်ကိုယ်ကိုယ်သာလျင်အဓိကကိုယ့်ရဲ့အာကိုစီရအစ်စ်ပဲ။ကိုယ်သာလျင်ကိုယ့်ရဲ့အာကိုစီရအစ်စ်ပဲ။အချမ်းဘဲသူသောပုဂ္ဂိုလ်သည်ကိုယ့်ရဲ့အာကိုစရာအစ်စ်ဖြစ်နိုင်ပါမလဲကိုကိုကိုပဲအာကိုရမှာတဲ့သူများဟာကိုယ့်ရဲ့အာကိုစရာအစ်စ်မဟုတ်နိုင်ဘူးကိုကိုကိုတန်လျင်အာကိုရမယ်ကိုကိုကိုပဲအာကိုရမယ်အတ္တနာဟိသူတံဒီနာမိမိကိုကိုကောင်းစွာဆုံးမခြင်းဖြင့်နာထံလဘတိတုံလဘံရာခဲ့တဲ့အရဟတဖို့လို့ခေါ်တဲ့ချမ်းသာအစ်စ်ကိုရနိုင်ပါ၏အရဟတဖို့လို့ခေါ်တဲ့ချမ်းသာအရဟတမေအရဟတဖို့လို့ခေါ်တဲ့ချမ်းသာကိုရဖို့ရာအတွေ့မိမိကိုယ်ဝဲအာကိုရမယ်သူများအာကိုလို့မရနိုင်ဘူးလို့
မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကကုမာရကတ္တပမထေရဲ့မေရောကိုအကြောင်းပြုပြီးတော့ဟောကြားတော်မူခဲ့တာဖြစ်တယ်။ဒီတရားကလေးကိုနားလည်သဘောပေါက်နိုင်ဖို့ရအတွက်မိမိကိုယ်ကိုအားကိုရမယ်ဆိုတာဘာပြောတယ်လဲလို့ဆိုရင်မဲခင်ရှစ်ပါးအကျင့်တရားလို့ခေါ်တယ်။မိမိအားထုတ်ထားတဲ့တရားကိုပဲအားကိုရမယ်တယ်လို့ဆိုလိုပါရ။ မဲခင်ရှိပါအကျင့်တရားကိုပြန်ကြည့်လိုက်တဲ့အခါကျတော့တဏ္မာဒိဋ္ဌိအမှန်အတိုင်းမြင်တာ။တဏ္မာသင်္ကပ္ပအမှန်အတိုင်းတွေးတာ။အမှန်အတိုင်းမြင်တာကိုတဏ္မာဒိဋ္ဌိလို့ခေါ်တယ်။အမှန်အတိုင်းတွေးတာကိုတဏ္မာသင်္ကပ္ပလို့ခေါ်တယ်။တဏ္မာဒိဋ္ဌိတဏ္မာသင်္ကပ္ပနောက်ကြိုသွားလိုက်တဲ့အခါမှာတဏ္မာဝါယမအမှန်တိုင်းကြိုးစားတာ။ ธรรมะโสรากะอำมันตัยวายามะโสรากะจูซาราธรรมะวายามะโสราอำมันตัยจูซาราธรรมะตติธรรมะโสรากะอำมันตัยตติโสราอำมัยยะณีราอ้อมเมณีราธรรมะตติโสรอำมันอตัยตติยะณีราธรรมะตมะติโสรอำมันตัยสิกกะลีติญญ์ณีรา မှန်တဲ့နေရာမှာတည်ငြိမ်တယ်လို့ဆိုလိုတယ်။မှန်တဲ့နေရာမှာကောင်းတဲ့နေရာမှာတမာရီကလေးရနေတယ်ဆိုရင်တမ္မာတမာရီပဲ။တမ္မာဝါယမမှန်တာတွေကောင်းတာတွေကိုကြိုးစားရင်တမ္မာဝါယမကောင်းတာတွေကိုတတိယနေရင်တမ္မာတတိ။ကောင်းတဲ့နေရာမှာစိတ်ကလေးတည်ငြိမ်နေရင်တမ္မာတမာရီပဲ။တမ္မာဝါယမကောင်းတာတွေကိုကြိုးစားနေတယ်။ တဏ္မာတတိကောင်းနာတွေကိုတတိယနေတယ်တဏ္မာတမာတိကောင်းနေနေရာမှာပဲစိတ်ကလေးရှိနေတယ်တဏ္မာဝါယမတဏ္မာတတိတဏ္မာတမာတိလို့ခေါ်တယ်တမာတိမဲ့ခင်သုံးပါတဏ္မာဒိဋ္ဌိအမှန်တိုင်းမြင်တယ်အမြင်ကလည်းမှန်သွားပြီတဏ္မာသင်္ကပ္ပအမှန်တိုင်းကြံစီတယ်အကြံစီတွေကလည်းမှန်နေတယ်အတွေးတွေလည်းမှန်နေတယ်မှန်တာလေးကိုတွေးနေရင်တဏ္မာသင်္ကပ္ပပဲ အနာရီကိုမြင်နေဆိုရင်တော့ဖြင့်တမ္မာဒိဋ္ဌိတမ္မာဒိဋ္ဌိအမှန်တိုင်းမြင်တယ်တမ္မာသင်္ကပ္ပအမှန်တိုင်းတွေးတယ်အဲ့ဒါကတော့ပညာမဂ္ဂင်နှစ်ပါးတမ္မာရီမဂ္ဂင်က၃ပါးပညာမဂ္ဂင်က၂ပါးမဂ္ဂင်အလုံး၅ပါးတမ္မာရီမဂ္ဂင်၃ပါးရဲ့ပညာမဂ္ဂင်၂ပါးရဲ့မဂ္ဂင်၅ပါးအဲ့ဒီမဂ္ဂင်၅ပါးကိုကာရကမဂ္ဂင် တရားအလုပ်အားထုတ်တဲ့ပုံကိုယ်ကြီးကြိုးစားတဲ့မဂ္ဂင်၅ပါးလို့ထိပေးရတယ်။တဏှာပြင်ပြောရင်အလုတ္တမမဂ္ဂင်အလုတ္တမမဂ္ဂင်ဆိုတာဘယ်လိုအလုတ္တမမဂ္ဂင်လဲလို့မေးရင်ဒီကနေ့အလုဒ္ဒယကအလုဒ္ဒယကမှမိသားစုပေါင်း၃၀၀ကျော်များဖြစ်ကြတဲ့အလုဒ္ဒယကကြီးဦးမြင့်စိုးအလုဒ္ဒယကမကြီးဒေါ်လီလီဝင်းတို့မိသားစုတွေကိုဗစ်ကာလမှာ မိမိတို့အိမ်မှာနေထိုင်ရင်းတဲ့တရားအလုပ်တွေကြိုးစားကြတယ်အားထုတ်ကြတယ်အဲ့ဒီလိုတရားအလုပ်တွေအားထုတ်ကြတဲ့အခါကျတော့ထိုင်မုံထိုင်နေဣရိယာပုတ်တွေကိုတည်တည်ချာချာကြာကြာနာနာပြင်ပြီးပြီဆိုရင်တဲ့ခန္ဓာဉာဏ်စိုက်ပြီးတော့တရားအလုပ်အားထုတ်တဲ့အခါမှာမိမိရဲ့တန်တမ်းမှာပေါ်လာတဲ့အာယုန်တွေမှန်သမျှဝေဒနာပေါ်ရင်ဝေဒနာကိုမှတ် စိတ်ပေါ်ရင်စိတ်ကိုမှဘာမှမပေါ်ဘူးဆိုရင်ဝင်လေနဲ့ထွက်လေကိုကြိုးစားပြီးတော့မှတ်ရမယ်ဝေဒနာလို့နားလည်ရင်ဝေဒနာလို့မှတ်ရမယ်စိတ်လို့နားလည်ရင်စိတ်လို့မှတ်ရမယ်တွေးစိတ်ပဲဖြစ်ဖြစ်ကောင်းစိတ်ပဲဖြစ်ဖြစ်မကောင်းစိတ်ပဲဖြစ်ဖြစ်ဝေဒနာပေါ်ရင်လဲဝေဒနာလို့မှတ်စိတ်ပေါ်ရင်လဲစိတ်လို့မှတ်ဝေဒနာနဲ့စိတ်ဟာအတူတူပဲဝေဒနာဖြစ်တိုင်းစိတ်ဖြစ်တ
लो ना ले उड़ना लो दा मा सही लो ना ले सही लो दा मा उड़ना माये ले ममावु सही माये ले ममावु को ना ले दलो माया में उड़ना पिये सही पिये दावी सही बाद दावी सही पिये ले उड़ना बाद दावी को ना मा मत नहीं गोवे टमुप्शलु मिया है मो अगुलो गोवे काला मा अभी में ठोया हुसुरो कंकाऊं लाई डा ना तैयारी चूजा कोई या भी तैयारी चूजा कोई या भी सो भी यारे चिंगले मा चूजा बीरो तैयारी आठों में सोयें तमा वाया मा
ဒီကမှာဤတော်လီလေးဝင်းဆိုလို့ရှိရင်အခုကိုဗစ်ကာလစကားစားအခရေကရွှေမြိုးဆရာတော်ဖျားကြီးဟောကြားအွန်လိုင်းတရားစခန်းပွဲမှာအဲ့ဒီအွန်လိုင်းတရားစခန်းပွဲကအချိန်စရာအတိုင်းရှင်းဖျားတပည့်တော်ကြိုးစားလာတာဖျားအချိန်စရာအတိုင်းကိုကြိုးစားပြီးတော့အထောက်ပါတယ်ဖျားအဲ့ဒီလိုကြိုးစားနေတာကိုတန်မာဝါယာမလို့ခေါ်တယ်။အမှန်တမ်းကြိုးစားနေတာမှန်တာတွေကိုကြိုးစားတယ်လို့ခေါ်တယ်။တရားအလုပ်တွေကိုကြိုးစားနေတာဖြစ်လို့အဲ့ဒါကိုတဏ္မာဝါယမလို့ခေါ်ပါတယ်။တရားတွေကြိုးစားပြီးတော့မှတ်နေတာဒါအဖြစ်သဘောလားဒါအပြစ်သဘောလား။အဲ့တော့သေသေးချာချာကိုမြင်ရအောင်ကြိုးစားပြီးတော့မှတ်နေတာတဏ္မာဝါယမ။မှတ်နေတဲ့အခါမှာတတိကလေးကလည်းအဲ့ဒီတရားအာယုံမှာမရှိနေတယ်။အခြားအာယုံတွေကိုရောက်မသွားဘူးတရားအာယုံပေါ်မှာပဲတတိကလေးရှိနေတယ်တရားကိုပဲအမှတ်ရနေတယ်တရားကိုပဲမှတ်နေတယ်ဆိုတော့သမ္မာတတိပေါ့မတရားတွေကိုမှတ်တာမဟုတ်ဘူးတရားတွေကိုမှတ်နေတာဆိုတော့သမ္မာတတိသမ္မာသမာဓိဆိုတော့အမှန်အတိုင်းစိတ်ကလေးကတည်ငြိမ်နေတာဘယ်မှာတည်တာလဲတဲ့တရားအာယုံပေါ်မှာတည်နေတာတရားပေါ်မှာတီးနေတာတမာဒီကလေးကကြံတဲ့မတရားပဲရောက်မသွားဘူးတရားအာယုံပေါ်မှာပဲတီးနေတာတရားအာယုံပေါ်မှာပဲမှတ်လို့ရနေတာဒီတမာဒီကလေးကသာပြတ်သွားရင်မတရားပဲရောက်သွားမှာအဲ့တော့မိမိရဲ့တမာဒီကလေးကတရားအာယုံပေါ်မှာပဲရှိနေသည့်အတွေ့အကြောင်းအဲ့ဒီတမာဒီကိုတမ္မာတမာဒီလို့ခေါ်တယ်အေးအတတ်နိုင်ဆုံးကြိုးစားပြီးတော့ရှုမှတ်နေတဲ့အချိန်ခါမှာအမှန်တိုင်းကြိုးစားတာကိုတဏ္မာဝါယမကောင်းတာတွေမှန်တာတွေကိုတတိယနေတာကိုတဏ္မာတတိမိမိရဲ့စိတ်ကလေးကောင်းတဲ့တရားအာယုံပေါ်မှာပဲတည်ပြီးတော့ငြိမ့်နေတာကိုတဏ္မာသမารီလို့ခေါ်တယ်ဓမ္မအီတော်လီလီဝင်းရဲ့တန်တန်မာတဲ့သမารီမက်ခင်ကြီးကိန်းသွားပြီအမှန်တိုင်းကြိုးစားနေတာတရားတွေကြိုးစားမှတ်နေတော့တဏ္မာဝါယမတရားတွေကိုမှတ်နေတယ်ဆိုကြတဲ့ကတဏ္မာတတိအဲ့ဒီလိုမှတ်နေတဲ့အချိန်ခါမှာတမာရီကလေးကလည်းရှိနေလို့မှတ်လို့ရတာစိတ်ကပြန့်လွင့်နေမှတ်လို့မရဘူးအဲ့ဒီတမာရီကိုတမ္မာတမာရီလို့ခေါ်တယ်တမ္မာတတိယတမ္မာတမ္မာဝါယမယတမ္မာတတိယတမ္မာတမာရီယဆိုတော့တမာရီမဲ့ခင်နေကိန်းနေပြီအဲ့ဒီတမာရီမဲ့ခင်နေကိန်းနေပြီဆိုရင်တော့အဖြစ်သဘောကိုပိုင်ပိုင်နိုင်နိုင်မြင်သွားပြီအဖြစ်သဘောကိုပိုင်ပိုင်နိုင်နိုင်မြင်သွားပြီအဲ့ဒီအဖြစ်သဘောကိုပိုင်ပိုင်နိုင်နိုင်မြင်တာကဘာတူလဲလို့မေးရင်တမာရီမဲ့ခင်သုံးပါအဲ့ဒီလိုပိုင်ပိုင်နိုင်နိုင်မြင်သွားပြီဆိုလို့ရှိရင်တည်တည်ချာချာကြိုးစားပြီးတော့မှတ်လေလေအဖြစ်ကိုမြင်လေလေကြိုးစားပြီးတော့မှတ်လေလေအဖြစ်ကိုမြင်လေလေနောက်ဆုံးအဖြစ်ကိုတင်မဟုတ်ဘူးအပြက်ကိုပါမြင်လိုက်တယ်အရှင်ဖေယအဲ့တော့ဖြစ်တဲ့သဘောတရားလေးတွေ့လို့မှတ်လိုက်တယ်မမီလိုက်တော့ဘူးဖေယဖြစ်တဲ့သဘောကလေးတွေ့လို့မှတ်လိုက်တယ်မမီလိုက်တော့ဘူးဖေယမမီလိုက်တော့ဘူးဖေယမြင်ရတော့ဘူးဖေယလို့ပြောတယ်အေးဒကမာကြီးပြောတယ်အဲ့ဒါအဖြစ်သဘောတရားကိုပဲထင်ရှားတယ်တဲ့အပြစ်သဘောတရားကိုအရှင်ဖေယမမီလိုက်တော့ဘူးဖေယပြတ်သွားတာကိုမမြင်လိုက်ရတော့ဘူးတဲ့အဲ့ဒါမရှိတာကိုမြင်တာကိုအဲ့ဒါအပြစ်သဘောကိုမြင်တယ်လို့ခေါ်တယ်ဝေဒနာလေးတွေကိုကြိုးစားပြီးတော့မှတ်တယ်ဝေဒနာလေးတွေပေါ်တယ်လို့သိတယ်သိတဲ့အခါကျတော့အဲ့ဒါကိုမှတ်လိုက်တယ်မရှိတော့ဘူးဟောစိတ်ကလေးတွေပေါ်လာတယ်အဲ့ဒီပေါ်လာတယ်လို့ဆိုပြီးတော့မှတ်လိုက်တယ်မှတ်လိုက်တဲ့အခါကျတော့မရှိတော့တာကိုတွေ့တယ်ဝေဒနာကိုမှတ်တော့လဲမရှိတော့တာတွေကိုပဲတွေ့တယ်စိတ်ကိုမှတ်တော့လဲမရှိတော့တာတွေကိုပဲတွေ့တယ်ဆိုတာပြတ်သွားလို့ပေါ့အဲ့ဒီလိုမရှိတော့တာကိုမြင်နေဆိုကြတဲ့ကပြတ်သွားတဲ့သဘောတရားကိုမြင်စားပြုတာတယ်ဒီလိုပြောလို့ရတယ်အေးအဲ့ဒီလိုပြက်သွားတယ်ဆိုကြတဲ့ဩသူလည်းပဲဖြစ်ပြီးတော့ပြက်ပါလားဖြစ်ပြီးတော့ပြက်တယ်ဆိုကြတဲ့ကမမြဲတဲ့အနိစ္စတရားပါလားအဲ့တော့ဖြစ်လိုက်ပြက်လိုက်နဲ့နှိမ့်စင်နေသည့်အတွဲကြောင့်ဆင်းရဲလို့ဒုက္ခပါလားအဲ့ဒီသဘောတရားကြီးကိုကိုယ်ကထိန်းချုပ်ခြင်းလို့ထိန်းချုပ်လို့မရသည့်အတွဲကြောင့်အစိုးမရလို့အနတ္တပါလားလို့ဒီလိုဆင်ញင်ပြရမယ်ဆင်ញင်နိုင်ရင်ပိုကောင်းတယ်အဲ့ဒီလိုမဆင်ញင်နိုင်ရင်လေကိုနားလေတလောက်မှတ်ကြည့်မရှိတော့ဘူးမရှိတော့ဘူးမရှိတော့ဘူးလို့တွေ့လေလေအဲ့ဒါပိုကောင်းလေလေပဲမရှိတော့ဘူးဖေယမရှိတော့ဘူးဖေယဝေဒနာလို့မှတ်လိုက်တယ်မရှိတော့တာကိုတွေ့တယ်
အဲ့တော့စိတ်လိုမှန်းလိုက်တဲ့မရှိတော့တာတွေကိုတွေးတယ်ဆိုကြဲကအဲ့ဒါတမာလာလို့တမာတိတက်လာလို့မရှိတာကိုတွေးတာအေးအဲ့ဒီတော့အဲ့ဒီလိုမရှိတာကိုတွေးတယ်ဆိုကြဲကအပြက်သဘောကိုစပြီးတော့ရှုမှတ်နိုင်ပြီးအဲ့ဒီလိုအပြက်ကိုမြင်တာကတော့ဉာဏ်စတက်လာလို့မြင်တာအဲ့ဒီဉာဏ်ကိုတော့ဖြင့်တဲ့အမှန်တိုင်းမြင်ရင်တမ္မာဒိဋ္ဌိအဲ့ဒီတမ္မာဒိဋ္ဌိအမှန်တိုင်းမြင်ဖို့ရာအတွေ့ဒါကအဖြစ်သဘောလားဒါကအပြစ်သဘောလားများများတွေးပြရမယ်ဓကမကြီးဒေါ်လီလေးဝင်းကတရားမှတ်နေရင်တွေးပြရမယ်ဒါအဖြစ်သဘောလားဒါအပြစ်သဘောလားအဲ့တော့ဝေဒနာကိုမှတ်လိုက်တယ်ဝေဒနာဘောလားလို့မှတ်လိုက်တယ်မရှိတော့တာကိုပဲတွေးတယ်မမှီတော့ဘူးဝေဒနာလေးတွေကိုမှတ်လိုက်တာနဲ့သူကမရှိတော့ဘူးမရှိတော့ဘူးဆိုတော့ဒါအဖြစ်သဘောလားအပြစ်သဘောလားအဖြစ်သဘောလားအပြစ်သဘောလားများများတွေးပြရမယ်တဲ့အဲ့ဒီလိုတွေးနေတာဒီတရားနဲ့ပတ်သက်ပြီးတော့တွေးနေတာဖြစ်လို့အမှန်အတိုင်းတွေးတာတဲ့ယေရှုတော်ရှင်အက္ခမပဏိတမဟုတ်ဇေရောဘုရားကြီးအဲ့ဒီချိန်ခါမှာများများတွေးပြီးกว่าအဖြစ်သဘောလားအပြစ်သဘောလားယုတ်သဘောလားနံသဘောလားဆိုတော့တွေးပြရတယ်กว่าအဲ့ဒီတွေးလုံးကလေးကိုတမ္မာသင်္ကပ္ပလို့ခေါ်တယ်။အဲ့ဒီလိုတွေးလိုက်တဲ့အခါကျတော့တမ္မာသင်္ကပ္ပဖြစ်နေပြီ။တမ္မာသင်္ကပ္ပနဲ့တွေးလိုက်တဲ့အခါမှာဟာဒါအပြစ်သဘောပဲဖြစ်ပြီးပြက်တာပဲဆိုတော့အဲ့ဒီလိုဖြစ်ပြီးတော့ပျက်စီးသွားတယ်ဆိုတော့အမှန်တိုင်းမြင်လိုက်တာတမ္မာဒိဋ္ဌိ။အေးတမ္မာသင်္ကပ္ပနဲ့တမ္မာဒိဋ္ဌိကမိမိရဲ့တန်တမာပေါ်လာပြီဆိုရင်တော့အဲ့ဒါပညာမဲ့ခင်ပညာမဲ့ခင်က2ပါးတမာရီမဲ့ခင်က3ပါးတမာရီမဲ့ခင်3ပါးကိရင်အဖြစ်သဘောတွေကိုပိုင်းပိုင်းနိုင်နိုင်မြင်မယ်ပညာမဲ့ခင်2ပါးကိလာရင်အပြစ်သဘောတွေပါပိုင်းပိုင်းနိုင်နိုင်မြင်လိမ့်မယ်အဖြစ်ကိုမြင်တာကတမာရီမဲ့ခင်3ပါးအပြစ်ကိုမြင်တာကပညာမဲ့ခင်2ပါးအဲ့တော့တမာရီမဲ့ခင်3ပါးနဲ့ပညာမဲ့ခင်2ပါးပေါင်းရင်5ပါးတဲ့အဲ့ဒီ5ပါးနဲ့တရားအားထုတ်ကြတာတဲ့ယောဂီဒီအလုံးဟာအဲ့ဒီ၅ပါးနဲ့တရားအထုတ်ကြတာဖြစ်လို့အဲ့ဒီ၅ပါးကိုအလုတ္တမမဲ့ခင်တဲ့အဲ့ဒါပုပ္ပဘာကမဲ့လူလည်းပဲခေါ်ပါတယ်အေးအဲ့ဒီ၅ပါးနဲ့သာကြိုးစားပြီးတော့မှတ်မယ်ဆိုရင်အဖြစ်သဘောဒီလည်းပဲဒီထက်မကပ်ပို့ပြီးတော့ထင်းထင်းရှားရှားမြင်တွေ့လာလိမ့်မယ်အပြစ်သဘောဒီလည်းဒီထက်မကပ်ထင်းထင်းရှားရှားပြက်ပြက်သားသားပို့ပြီးတော့မြင်လာလိမ့်မယ်ကြိုးစားပြီးတော့မှန်အဲ့ဒီလိုကြိုးစားမှတ်နေတဲ့အခါမှာတမာရီမဲ့ခင်3ပါးပညာမဲ့ခင်2ပါးမဲ့ခင်5ပါးကိန်းနေတယ်မဲ့ခင်5ပါးကိန်းနေတယ်အဲ့ဒါလောကီမဲ့လို့ခေါ်တယ်ရှေ့ကဖြစ်ပြဲနောက်ကမဲ့ဖြစ်ပြဲနဲ့မဲ့နဲ့ kait အောင်မှတ်နေတဲ့အချိန်ခါမှာလောကီမဲ့ခင်5ပါးကိန်းနေအဲ့ဒီကနေအဖြစ်သဘောဒီကိုမြင်လေးလေးကြိုးစားပြီးတော့မှတ်လေးလေးကြိုးစားပြီးတော့မှတ်လေးလေးအဖြစ်သဘောနဲ့အပြစ်သဘောဒီကိုမြင်လေးလေးအဖြစ်သဘောနဲ့အပြစ်သဘောဒီကိုမြင်လေးလေးကြိုးစားပြီးတော့မှတ်လေးလေးဆိုပြီးတော့ကြိုးစားလိုက်တဲ့အခါမှာနောက်ဆုံးအဖြစ်သဘောနဲ့အပြစ်သဘောတို့ချုပ်ဆုံးတာကိုမြင်တဲ့အဆင့်မြန်ရောက်သွားမယ်ဆိုရင်တော့အဖြစ်သဘောနဲ့အပြစ်သဘောဒီကိုချုပ်ဆုံးတာကိုတကြိမ်မြင်ရင်အဲ့ဒါသောတာပန်နှစ်ကြိမ်မြင်ရင်တဂရကံ၃ကြိမ်မြင်တော့အနာကံ၄ကြိမ်တိတိမြင်ရင်ယဟန္တာအရဟတမေအရဟတဘုကိုမျက်မှောက်ပြုတယ်လို့ဒီအဲ့ဒီကြာရင်တော့စောစောကမဂ်ကင်၅ပါးထဲမှာတမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝါလို့ခေါ်တယ်ခေါ်တယ်သီလမဂ်ကင်၃မှာထပ်ပြီးတော့ပြည့်စုံသွားတယ်လောကုတ္တရာမဂ်ရောက်သွားရင်သီလမဂ်ကင်၃မှာထပ်ပြည့်စုံတော့စောစောကလောကီမဲ့ခင်က၅ပါးအခုလောကုတ္တရာမဲ့ရောက်သွားတော့နောက်ထပ်၃ပါးထည့်လိုက်တော့မဲ့ခင်၈ပါးပြည့်သွားတယ်။အဖြစ်သဘောနဲ့အပြစ်သဘောတို့ချုပ်ဆုံးတာကိုမြင်ရင်ဒါလောကုတ္တရာမဲ့ခင်၈ပါးပြည့်ပြီးတော့တရားသူတရားမြတ်တွေရတယ်။အေးအခုချိန်ခါမှာကိုတရားလေးကိုကြိုးစားနေရင်တမ္မာဝါယမမဲ့ခင်တရားကိုတတိယနေရင်တမ္မာတတိမဲ့ခင်အဲ့တော့တရားရဲ့ဘောမှာစိတ်ကလေးရှိနေရင်တမ္မာတမာရီမဲ့ခင်အဲ့တော့အဖြစ်သဘောလားအပြစ်သဘောလားကုသိုလ်လားအကုသိုလ်လားတရားရဲ့ဘောမှာတွေးနေရင်တမ္မာသင်္ကပ္ပအဲ့ဒါဖြစ်ပြီးပြက်တာပဲဟဲ့ဒုက္ခသစ္စာပဲဆိုရင်တော့တမ္မာဒိဋ္ဌိအဲ့ဒီလိုအမှန်တိုင်းမြင်သွားပြီဆိုရင်တော့တမ္မာဒိဋ္ဌိဖြစ်တယ်အဲ့ဒီကနေပြီးတော့အဖြစ်သဘောနဲ့အပြစ်သဘောတွေကိုကြိုးစားမှတ်တဲ့အခါမှာ
अपशिको मीन तमारी मैं कैं दो मा अपशिको मीन रो पिन्या मैं कैं न पा चूसा बीरो माये माये ने अपशिदवो ने अप्यदवो चौसो ने चौसो ना गो मीन लाई बी सोरा ने अरे मा दीला मैं कैं दो मा ठा बी सो बीरो मैं कैं शिपा बी रे टियारु टिया म्या टिया रे लो खोरे अरे टियाली को बे चूसा आकु या मारे ठगमाई रो लिली वे मैं फिसी चने मिता सूरी वे फिसी चूसा बीरो टिया मैं अरे लोली मने ये टिया आकुरे लो खोवारे टेके आकुसिया असे सुरा ठी टिया का लोएलो अच्छा मशीरो बुलो मापा टेचा आकुलो गारो मिया नहीं मु चीज रोचे एका मापनी डा मगो सेरो पिया यिले वे होठारे टिया ली रिशीरे टेके को तात दमी री को आकु में सनी खेंबो ने टिया ने टिया आकु में सुये पाने टू दले सरो उसने ये निडे बोगो टिया हा एरो कंसा मारे ते बें ते बें शीरो ठकारे कंसा मार ये टाइ साथालो अम्ये डेले पौ नीरे अपें कंसा मार ठकारे ते यो गली ते गाइंगली आउ चा नीरे खा चरो ये ने नीरे पोगु हा ते गाइंगली गु स्वेलाई डे खा जा मा ते बें गा अलुलु मा मखाई म्ये रे अपें सरो ते गाइं स्वेलाई मा अरी मा ते गाइं मा पी पी रो दुख म्या पो सोरे पो ने द्वारे भाप्य लोले स्वयं मखाई म्ये रे ते बें ये तो आकुरा हो ता जाओ ठीक नहीं अलूढ़ाई का भूमि सो अलूढ़ाई का मा टोली ली वें रो मिता सूरी अलूढ़ाई का ठोड़ा में दान चो अलूढ़ाई का मा मध्य येरी सूरो मिता सूरी हाले बे ते उने ते उड़ियाँ ने दिया तारी ते मीरे सनीरे खेमो ने आगो जा में सोये आलोंगा ममेरे अनेसा दबोरी ममेरे अनेसा वो आगो ये आगो से या सिम हो पूरे पेमें यो में ता आगो लो ले में या वो दुगो रहें हो अनेसा यी हो तमी आगो लो ले में या वो अनेसा यी बे धारे तमी रे सनी रे खेमो ने सोरा शिंगो ले खो या नहीं ले दी गो ले खो या नहीं ले भलो मा अम्ये आगो लो में या नहीं हो तने ने देशे ने तूलं तू शाव जाया मा कोलं को शाव जाया मा ना जाओ को आगो से या असे हा भाले शाठा बुडवा दे तारी दमी रे जनी रे खेमो ने सोरा ढके आगो से या असे मोपू या यी रो आगो लो या गाँव या नहीं ले ढके आगो से या असे का को आठ उठा रे ते या बे ऐना जाओ म्या सौ फ्यासे गोरो म्या जी का को मारा का दबा मेरो गो जाऊं भी उपीरो टिडिया ले होला इटागा पहलो हो दले सुलो शीन को मारा का दबा मेरो सोरा हो या से जो म्यू का तठे दमी टे उपो अरे दठे दमी हा गेजे डाउन ये कली वो आगरे का भेखुनी मा वो छेना बीमारी हो खुन डाउन हो खुन डाउन हो मिया डाने दुहा ए नाउ प्यू ले यारे ए नाउ प्यू ले यारे खा चरो ए नाउ जा बी टोटोली जा मा अरे मा दू ये खेमों दे गो खुन डाउन बीरो भेखुनी मा वो डा भेदवा वो तले मिये ठी वो डा ये खाई शिंदी वो डा ये खाई मा दो बीरो भेखुनी मा वो डो ऐ नाउ जा बीरो मा भेखुनी मा वोटा सुरो मचा के मा कोंग बोला बायो कोंग बोला रे खा चरो ऐ मा शंडी वोटा कहीं गा बोगुरी गा हा तो तादना मा भेखुनी मा अच्छे बीरो कोंग ने सोई जने भेखुनी मारी बा देखा जा मे के माउंटो गा सो बीरो मस्से से ममी म्यां में ने टकारे माउंटो बिलाई डा माउंटो बिलाई डो ऐ भेखुनी मारी गा के माउं ठो ले कैसा मशीबू ऐसा करेगा म्यास वापिया ये तादना को आयों पियो पीरो तादना वां वें लारा भाभे पियो पियो प्याचन दोआमे सो पीरो प्याचन दोआ ऐरी लो प्याचन दोआ रे खाजरो म्यास वापिया सिंगोरो म्याजीगा विनी ऐया मा विनी सीकन ऐया मा उबरी ऐया मा ज्वाइन चेने शिंगुबाली मटेगो ठकारे म्यास वापिया का मेंशी लेडो शिंगुबाली मटेगा ले वे अम्यू दमी पे निरे खाजरो टिंके सा तू कोराइन सोंसान लो मप्शे भू के अनाथ भई नो विदा खारो लाजा ओ सो बीरो से से खाई नो जाऊं मा यू विदा खा उसाऊं भी से से रे खामा तू ये अनीठा चिलाई डे खाजरो तू ये कोवन अनीठा को ये ट्वे चिलाई डे खामा डी कोवन दी भेकुनी मा वो लारे अच्छे इने अच्छे इंजीलाई डे खामा ठीकों हाँ बेकुनी माँ पिछे माँ यारे कों हो बुरे बेकुनी माँ में पिछे खेंगरे का यारे कों में सोरा टेंशन द्वारे ऐरा ने डी बेकुनी माली हाँ भामा अभी मशीबुलो
နာလေသဘောပေါက်ပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသာသနာပေါင်မှာပဲအဲဆက်ပြီးတော့နေထိုင်권ပြုထားတယ်အပြည့်မရှိကြောင်းမြတ်စွာဘုရားကလည်းအမိန့်ရှိတယ်ဥပါလိမထေရကလည်းအပြည့်မရှိဘူးလို့ဆုံးဖြတ်ချက်ချတယ်ဒါနဲ့တဏိတော်ခါမှာအဲတာယရဏလေးကိုမွေးဖွားအဲ့ဒီတာကလေးငိုနေတဲ့ချိန်ခါမှာပဒိနေရီကောသလမင်းကြီးကလည်းပဲသူတို့ เจ้านั่นกูยောက်ลาได้คําตะลีงูตันจ้าเรเผ่ก็แลเผ่ก็แลเผ่กูนี่มาตะลีมวยปွားท่าดาบาอาเช่นเมญีฮะเผ่กูนี่มาตะลีมวยปွားยาดล่ะฮะมวยปွားบาเรอาเช่นเมญีติโลดิโลเว้สรเอราซอยเอริกะลีนั่นเนาะขอแกกว่าสุบิรนั่นเนาะมามวยท่าเรนั่นเนาะมามวยท่าได้คาจ้ะรอบะยิ่นเยตาตะมีแก่ตุบะยิ่นตาดอแก่ตุมูจีมายาเรก็ม้อมมาเมตันนี่ก็ส่องชอกท่าดอ တကယ်ကိုမင်းသားလေးလို့အဆောင်အရှောက်ခံရသည့်အတွေ့အကြောင်သူ့ကိုအဲကုမာရကတ္တပါလို့နာမည်ပေးတယ်သူ့ရဲ့နာမည်အရင်ကကတ္တပါဒါပေမဲ့လို့ကောသလမင်းကြီးကနေပြီးတော့မင်းသားကဲ့သို့မင်းရဲ့သားကဲ့သို့ဆောင်းလျှောက်မှုကိုခံရလို့သူ့ကိုကုမာရဆိုတဲ့စကားလုံးတစ်လုံးမှာထပ်ထည့်ပြီးတော့ကုမာရကတ္တပါလို့အဓိပ္ပာယ်ရတယ်အဲ့ဒါနဲ့ဒီကလေးလေးဟာအချိန်တန်ရွယ်ရောက်တော့ကြောင်းနေတော့လည်းပဲ သူ့ကိုအမိမဲ့သားလို့ပြောကြတယ်ဆိုကြတယ်အဲ့ဒါနဲ့အဲ့လိုဆိုတဲ့ခါကျတော့ရှင်မင်းကြီးကျွန်ုပ်ကိုအဲ့ဒီလိုဆဲဆိုကြတယ်ကျွန်ုပ်မိခင်ဘယ်သူလဲပြောပါဆိုတော့မောင်မမိတ္တန်တွေကိုလက်ညှိုးထိုးပြတယ်ဟာဒီလောက်များတဲ့မောင်မမိတ္တန်တွေဟာကျွန်တော်မျိုးရဲ့မိခင်မှာဖြစ်နိုင်ကိုကျွန်တော်မျိုးရဲ့မိခင်ဟာတယောက်တည်းပဲဖြစ်ရမယ်အများကြီးမဖြစ်နိုင်ဘူးဆိုပြီးတော့ခဏခဏမေးလ
ကိုယ်စားထားတာမင်းရဲ့မိခင်ဟာဘေကုဏီမကြီးပဲလို့အဲ့ဒီလိုပြောလိုက်တာနဲ့ဟာငါအလွန်ကန့်ဆိုးတဲ့ပုဂ္ဂိုလ်ပဲကဲအဲ့ဒီတော့ဘာပဲပြောပြောငါတရားအထုတ်မှဖြစ်မယ်အဲ့တော့ကံကောင်းအောင်ကြိုးစားမှဖြစ်မယ်ဆိုပြီးတော့သာသနာပေါင်းဝင်ရောက်ပြီးတော့ကိုရင်ဝကိုရင်ဝပြီးတော့ယဟန်ယဟန်ပေါင်းရောက်ပြီးကြိုးစားအထုတ်လိုက်တာယဟန်နာကြီးဖြစ်သွားတယ်။ယန္တာကြီးဖြစ်သွားတဲ့အခါမှာဘေကုဏီမကြီးသူ့ရဲ့မိခင်ဘေကုဏီမကြီးကလည်းပဲသားတော်နဲ့ခွဲခွာရတာစနေနေ့လောက်ရှိပြီသားနဲ့ခွဲခွာရတဲ့ချိန်ကစပြီးတော့ဒုက္ခမြတ်မျက်ရည်နဲ့မျက်ခွဲ့သားကိုတတိယလွန်းလို့လွန်းဆော်လွန်းလို့တတိယလွန်းလို့မျက်ရည်နဲ့မျက်ခွဲ့နေခဲ့ရတာစနေနေ့လောက်ရှိရောတနေ့တော့ခါမှာစွမ်းကန်ကြွရင်းနဲ့သားကိုတွေ့လျရတဲ့အခါမှာအာရပါရသားဆိုတဲ့စိတ်ကလေးနဲ့အော
ကိုမာရကတဗမထေကလည်းတခါတည်းသင်္ကန်းစားကိုလှမ်းဆွဲလိုက်တာဘိက္ခုနီမကြီးကသင်္ကန်းစားလှမ်းဆွဲတော့ကိုမာရကတဗမထေကလည်းသင်္ကန်းကိုတခါတည်းသူဆွဲလို့မရအောင်ဆုပ်ပြီးတော့ဆောင်းဆွဲလိုက်တဲ့အခါမှာတခါတည်းအာယမောက်ရဲ့မောက်ထိုးလေးသွားတာမောက်ထိုးလေးပြီးတော့တခါတည်းချွေးရီကိုတကယ်ကိုဖုံးနေလူလူပိန်ပြီးတော့မျက်ရည်နဲ့မျက်ခွက်ဖြစ်အဲ့ဒါနဲ့ ကုမာရကတ္တဗမထေကနေပြီးတော့ပြောလိုက်သေးတယ်။ဒါအဲ့တော့ချက်သားအဲ့တော့မိမိကိုကြည့်ပါဦးမိမိကိုကဲပါဦးမိမိကိုဆောင်းလျှောက်ပါဦးဆိုပြီးတော့ပြောတဲ့အခါမှာဒီလောက်ကိလေသာဒီတဏှာဆိုတဲ့ကိလေသာလေးတောင်ယခုချိန်အထိမဖြတ်နိုင်ရကောင်းလားဆိုပြီးတော့ကုမာရကတ္တဗမထေကမိတ်ရှိလိုက်တာ။ဒီတဏှာကလေးတောင်မှဒီသားကိုချစ်တဲ့တဏှာလေးလောက်တောင်မပယ်နိုင်သေးဘူးလား။အဲ့တော့ဒကမာကြီးဘာတွေလုပ်နေတာလဲ
ကျေးဇူးတင်ပါတယ်ဗျာအဲ့ဒီစကားကိုထပ်ပြောတယ်ဒီသားကိုချစ်တဲ့တဏှာလောက်တော့မပေးနိုင်သေးဘူးလားတက္ကမကြီးကနှစ်ပေါင်းယောက်များစွာသာသနာပေါင်းရောက်ပြီးတော့ဒါလောက်တော့မပေးနိုင်သေးဘူးလားဆိုတော့ဟာကြည်စမ်းငါကတော့သူ့ကိုချစ်တဲ့စိတ်နဲ့ဆန်းနေလုံးလုံးမျက်ရည်နဲ့မျက်ခွန်နေခဲ့ရတာသူကကြတော့ငါ့ကိုဒီလိုပြောရဲ့လေးချင်းပြောရဲ့လေးချင်းဆန်းနေလုံးလုံးငါ ดูกะรองงะปอมมาเยเสเลยจีนกุมารกัตตะวะมะทีกะดีเนียมาหากะปี้ๆเลเลပြောရင်ငါပေါ်မှာတန်ရုပ်ဇင်ကြီးတွေ့တော့မှာပြီးๆเลเลပြောလို့မဖြစ်ဘူးกว่าสุပြီးတော့ကိုတမင်တက်တက်ကိုအဲ့ဒီလိုတရားရခြင်းနဲ့စေရနာနဲ့ကိုခတ်မာမာနဲ့ပြောလိုက်တာအေးတခါတည်းရန်တရားရဖို့နဲ့ပတ်သက်လာရင် မိဘဆိုတာလည်းပဲပြောတဲ့ပြောထိုက်တဲ့စကားကြီးပြောရမယ်တရားနဲ့ပတ်သက်ရင်ကတော့ပြောကိုပြောရမယ်ကုမာရကတ္တဗမထေဟာခမ္မမာနဲ့ပြောလိုက်တာ
सगा को बी बी ले ले प्यो ये गा को तयो जें फिन नियो मा तयो जें फिन तंदरा रे मा नि औ मा बी बी ले ले प्यो लो मिन या बु सो पी रो खम्मा मा को प्यो पि लाइ था खम्मा मा प्यो रो ओ गा गा रो म्ये यी ने म्ये ख्वे 12 ने लों लों म्ये यी रे म गों नाइ लो आ मो गे या रा तू गा गा पो मा मा यी जो यी ने प्यो या ली जिन गा तू को आ को कु मा रा गत्तप मथि ये मे रो तू म्या आ को या रा गा म्ये यी ने म्ये ख्वे फि खे या रे ऐरी लोरो अपने मकानों उठी गनी का सांपीरो को आ को कोरो में है सो बीरो को आ ठोटे डी में के शिपा अच्छे टेरा को जोजा भी बोम्या लाइक डा को मारा गद्दफाये मेरो ऐरी तू आ तू को तू आ कोरे नीवे ऐरी नीवे यहाँ ना माई पिये द्वारा ये ताजा अगु डगा माई डॉली ली वेनो मिता सूरी गले वे टेरा अलग डी को जोजा बीरो ရှင်မြတ်ဘုရားရောဖရာကြီးချမ်းမှတ်ထားတဲ့အချိန်ဇယအတိုင်းကိုတပည့်တော်ကြိုးစားပြီးတော့မှတ်နေတယ်ဖရာအတ္တနိုင်ဆုံးအဲ့ဒီအတိုင်းရအောင်ကြိုးစားပါတယ်ဖရာအရေးကြီးကိစ္စမရှိဘူးဆိုရင်အတ္တနိုင်ဆုံးတရားကိုကြိုးစားမှတ်ပါတယ်ဖရာဆိုတော့အခုလည်းပဲအဲ့တော့ထေရမကြီးဒေါ်လီလီဝင်းမဲဖြစ်စေထေရမကြီးရဲ့မိခင်ကြီးထေရမကြီးဒေါ်ချင်းဖြူဆိုရင်လည်းပဲအမေရိကန်နိုင်ငံမှာအမေရိကန်နိုင
တပည့်တော် အမေရိကန် မှာနေရတယ်ဆိုရင် ကိုယ့်ဟာနဲ့ကိုယ်အေးအေးဆေးဆေးတရားလုပ်ခွင့်ရအောင်လို့အစဉ်အသင့်ပြင်ပြီးတော့ကိုယ်တိုင်တရားအားထုတ်နိုင်အောင်လေ့ကျင့်ပြီးတော့မှတပည့်တော်သွားတာဗျာအထင်ကြီးအောင်သွားတာမဟုတ်ဘူးဗျာတရက်တရက်ကိုတပည့်တော်မှတရားအားထုတ်တာကိုယ်ချိန်လောက်ရတယ်ဗျာလို့မိခင်ကြီးဒေါ်ကျင်ဖြူကလည်းပဲဦးဇင်မယားကိုတရားစကားတွေလျှောက်ထားပါတယ်အခုဒကမာကြီးဒေါ်လီလီဝင်းကလည်းပဲ ဆက်လက်ပြီးတော့မိဘရဲ့တရားအမွေခံယူတဲ့အနေနဲ့ကြိုးစားနေတယ်ဆိုတော့အလွန်အင်မတန်မှဝမ်းသာပါတယ်ဒါကြောင့်အလို့ရှင်အလို့မှမိသားစုတွေဒကမာကြီးဒေါ်လီလေးဝင်းကိုအကြောင်းပြုပြီးတော့အခုသာသမီတွေကလည်းပဲအဲ့တော့မိသားစုလိုက်တရားနဲ့ပြောနေကြတယ်တရားကိုစိတ်ဝင်စားကြတယ်တရားကိုနာယူကြတယ်တရားတွေနှလုံးသွင်းကြတယ်ဆိုတော့အလွန်အင်မတန်မှကိုပီတိဖြစ်ရပါတယ်ဒါကြောင့် ဒီကနေ့အလို့ရှင်အလို့မှမိသားစုတွေကိုဂုံပြူတော်အဖြစ်ယေရှုပြုထားတဲ့တရားကအာကိုတတ်ပြီလားတရားတော်ဘာတရားတွေလဲအာကိုတတ်ပြီလားတရားတော်ဆိုတာကုမာရကတ္တပမေတော်သည်12နှစ်လုံးလုံးမျက်ရည်နဲ့မျက်ခွက်ဖြစ်ခဲ့ရတာသူ့ကိုယ်သူအာကိုရာလားသူများအာကိုရာလားသူများအာကိုခဲ့ရတော့မျက်ရည်တွေတော့မလောက်ရလောက်အောင်ဒုက္ခတွေမများဘူးလား အဲ့ဒါနဲ့ဒီကနေ့ကစပြီးတော့ငါသူများအာမကိုတော့ဘူးဟိတ်ကိုအာကိုကိုမယ်ဆိုပြီးတော့ကိုအာထုတ်ထားတဲ့တရားကိုကြိုးစားပြီးတော့အာထုတ်လိုက်တဲ့ခါမှာတရားအာကိုလိုက်တဲ့ခါမှာကိုအာကိုကိုတဲ့နေ့ကိုအာထုတ်ထားတဲ့တရားအာကိုတဲ့နေ့ကိုမာရကတ္တဗမေတော်ဤဘာဖြစ်သွားတယ်ယဟန္တာမာကြီးဖြစ်သွားတာအဲ့ဒါသူများအာကိုလို့လားကိုအာကိုအာကိုလို့လားအေးသူများအာကိုတော့မျက်ရည်တောင်ကုန်သေးတယ် ကိုအားကိုကိုတော့ယဟန္တာမာကြီးဖြစ်တယ်အေးအဲ့ဒီလိုကိုမာရကတ္တဗမေတော်ဟာကိုအားကိုကိုပြီးတော့ကြိုးစားသွားတယ်လို့ဒီကနေ့အလို့ရှင်လူမမိသားစုတွေကိုအခုဒီတရားဒေသနာကိုနာယူကြည်ညိုနေကြတဲ့ဓမ္မမိတ်ဆွေတွေကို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 ပြန်ပြီးတော့မေခွန်လေးထုတ်လိုက်ငါအားကိုတတ်ပြီလားဒါတွေသမီးတွေဇနီးတွေခင်ပွန်းနေအချင်းချင်းတယောက်နဲ့တယောက်အားကိုနေကြတယ်ဆိုရင်တော့အဲ့ဒါအားကိုတတ်တယ်လို့ပြောလို့ရမလား သူတို့ကိုယ်တိုင်ကအနိစ္စတရားတွေဆိုတော့ရင်နှစ်တဲ့ပုပ်ကိုဟာလမ်းဘေးမှာတက်ခိုင်းလေးတွေ့လို့တက်ခိုင်းလှမ်းဆွဲလိုက်တဲ့မှာတက်ခါကျမှာတက်ပင်ပြီးတယ်လို့သူများအားကိုရင်သူများကိုပေါ်ပြီးအောင်မှာဒါကြောင့်အခုကိုအားထုတ်ထားတဲ့တရားလေးကိုအားကိုနေတယ်ဆိုရင်တော့ဒါတော်တော်အားကိုတတ်လာပြီလို့ပြောရမှာဖြစ်ပါတယ်အားကိုတတ်ရင်တော့တခြားရောက်မှလာနိဗ္ဗာန်ရောက်မှလား နိဗ္ဗာန်မရောက်တည်တိုင်အောင်တရားကိုအားကိုရင်ပူလောင်မလားငြိမ်းချမ်းမလားတခြားအားကိုရင်တော့ငြိမ်းချမ်းမလားပူလောင်မလားတရားအားကိုမှငြိမ်းချမ်းမှတခြားအားကိုရင်တော့ပူလောင်မှာအဲ့ဒါများဒီကနေ့အလို့ရှင်တို့မှမိသားစုတွေကိုပြန်လဲကျေးဇူးတုံ့ပြန်သောအဖြစ်ဤတရားဒေသနာကိုနာယူကြည်ညိုနေကြတဲ့
ဓမ္မမိတ်ဆွေတရားနာပရိသတ်တွေခုနှစ်သားသမီးတွေအားလုံးတို့အားဦးဇင်းမြာကျေးဇူးပြုပေးလိုက်တဲ့တရားပါတရားလေးဆိုရင်အာကိုတက်ပြီလားတရားတော်ပါတရားလေးလေအေးမိမိကိုမိဘဝင်ထုတ်ရမယ်မိဘဝင်ဖြစ်ပါတယ်အာကိုတက်ပြီလားဆိုတဲ့တရားကလေးကိုနာကြားပြီးတဲ့အချိန်ကစပြီးတော့မိမိကိုမိမိအာကိုပြီးတော့တရားအလုပ်တွေကြိုးစားပြီးတော့အားထုတ်နိုင်ရ၍မိမိတို့အလိုရှိတောင်းတနေတဲ့မချမ်းသာပူချမ်းသာ နိဗ္ဗာန်ချမ်းသာကိုလင်းလင်းမြန်မြန်မျက်မှောက်ပြုနိုင်ရသည့်ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များများဖြစ်ကြပါစေလို့ဆန္ဒပြုရင်းအပမတိနာမမိမလျောမပေါ်မတန်ထက်သန်သောအပမာရတတိတရားဖြင့်တံပါတိထကိုစီကိုငါပြည့်စုံနိုင်ရပါစေကုန်တည်း